မိုင်းအန်ဒီရဲ့တတိပေးအမတ်အသားနဲ့ဒဲလွန်စာတွေကပါလို့လေမြန်မာနိုင်ငံမှာရှိတဲ့တိတ္တတချို့မှာတော့တစ်ကိုင်းတွေကိုလမ်းမှာကန့်လန့်ဖြတ်ချထားပြီးအမတ်အသားလုပ်လို့ရှိပါတယ်။တစ်ကိုင်းထောင်ထားပြီးအဝတ်စချီထားတာတစ်ကိုင်းချက်ချီခတ်ပုံစံတွေကတတိပေးအမတ်အသားလို့ဖြစ်ပြီးဒဏ်ရာရနေတဲ့ဒါမှမဟုတ်တိတ်ဆုံးနေတဲ့ဒရိစံတွေတွေ့ရတတ်တာမြေအနီအထားမြက်ပင်နဲ့အပင်ငယ်တွေပုံမှန်ဖြစ်မနေတာတွေကတတိပေးသဲလွန်စားပြီးဖြစ်ပါတယ်ဇလန်ရုတ်တံကိုကြည့်ရှုအားပေးနေကြတဲ့မိဘပြည်သူများမင်္ဂလာပါရှင်ခုချိန်ကစပြီးနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်မတူပီမြို့အရေးကိုအမြန်ဆုံးဆွေးနွေးခိနိုင်ဖြစ်ရှင်ကြဖို့မတူလူငယ်များနဲ့ဖွဲ့စည်းထားတဲ့ CDF မတူပီ Fundraising Committee မှတိုက်တွန်းတဲ့သတင်းကိုပထမဆုံးတင်ဆက်ပေးပါမယ်မတပီမြို့နယ်တွင်လက်ရှိဖြစ်ပေါ်နေတဲ့ပြိပက္ခများအများဆုံးငင်းချမ်းစေရန်စပွဲဝိုင်းတွင်အဖြေရှာတင့်တယ်လို့ CDF မတပီ Fundraising Committee အဖွဲ့မှတိုက်တွန်းနှိုးဆော်ချက်စာတစောင်းကိုမနေ့ကဇွန်လ23ရက်နေ့တွင်ထုတ်ပြန်လိုက်ပါတယ် CDF မတပီ Fundraising Committee ဟာ CDF မတပီအတွေ့ရန်ပုံငွေရရှိရေးလှုပ်ရှားမှုတွင်ဦးဆောင်လာတဲ့အဖွဲ့အစည်းတစ်ခုဖြစ်သလိုနိုင်ငံတကာရောက်မတူလူငယ်များနဲ့ဖွဲ့စည်းထားတဲ့အဖွဲ့လည်းဖြစ်ပါတယ်။ဒါပေမဲ့လက်ရှိမတူပီမြို့နယ်တွင်ဖြစ်ပွားနေတဲ့တက်မဟာတင့်နဲ့တက်မဟာနှစ်အပြင်နှစ်ဖွဲ့လုံးနဲ့အတူပါဝင်သောအခြားအဖွဲ့များအကြားလက်နက်ကင်ပြိပခါနဲ့ပတ်သက်ပြီးအချင်းချင်းတိုက်ခိုက်မှုကိုအမြန်ဆုံးအဆုံးသတ်စေပြီးဆွေနွေညှိနှိုင်းအဖြစ်ရှာရန်တိုက်တွန်းထားတာဖြစ်ပါတယ်။လက်ရှိမတူပီမြို့သိမ်းတိုက်ပွဲနဲ့ပတ်သက်၍ CDF မတူပီတက်မဟာတင့်နဲ့ CDF မတူပီတက်မဟာနှင့်အပြင်၎င်းတို့နဲ့ပတ်သက်တဲ့အစုအဖွဲ့အချင်းချင်းကြားသဘောထား괴လွဲမှုမှတစ်ဆင့်သွေးထွက်တန်ရိုးပြိပက္ခအစစ်အထိဖြစ်ပွားနေသည်ကိုမြင်တွေ့ရသဖြင့် CDF မတူပီ Fundraising Committee မှအထူးစိုးရိမ်စိတ်မကောင်းဖြစ်ရတယ်လို့လည်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်မတူတမျိုးသားလုံးဤစီလုံးညီညွတ်ရေးကိုဥထိတ်ထားလျက်လက်ရှိဖြစ်ပွားနေသောပြိပက္ခများအားဒေတာခံလက်နက်ကင်တပ်ဖွဲ့များဖြစ်ကြသည့် CDF မတူပီတမဟာတင့်နှင့် CDF မတူပီတမဟာနှင့်ဤခေါင်းဆောင်များအနေဖြင့်စပွဲဝိုင်းတွင်အမြန်ဆုံးတွေးဆုံဆွေးနွေးကာငင်းချမ်းစွာဖြေရှင်းကြပါရန်တိုက်တွန်းထားပါသည်တချိန်တည်းမှာပဲပြည်တွင်းပြည်ပရှိမတူပြည်သူလူထုများမှလည်းမတူတမျိုးသားလုံးဤစီးလုံးညီညွတ်မှုကိုထိမ့်သိမ့်ကြရန်လူမျိုးရေးအမုန်းတရားများဖြစ်ပွားခြင်းအားဦးတည်စေမည်အရေးအသားများပြောဆိုမှုများကိုရှောင်ကျဉ်ကြဖို့ကိုလည်း CDF မတူပြည် Fundraising Committee မှတိုက်တွန်းနှိုးဆော်ထားပါတယ်တနစ်ကြပိတ်ထားတဲ့တမူခန့်ပတ်လန်စက္ကစမှပြန်လည်ဖွင့်ပေးတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်စကိုင်းတိုင်းတမူခန့်ပတ်လန်ပိုင်းကိုတနစ်ကြပိတ်ထားခဲ့တာဖြစ်ပြီးဇွန်လ22ရက်နေ့မှာစစ်ကောင်စီတပ်မှပြန်လည်ဖွင့်ပေးလိုက်တယ်လို့ဒေတာခံများထံကသိရပါဗျ။တမူခန့်ပတ်လန်ပိုင်းကိုတမူမြို့နယ်ပန်းတာကျေးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကနေ2023ခုနှစ်ဇွန်လခန့်မှာဖျက်ဆီးသွားလာခွင့်ပိတ်ထားပြီးတနစ်ကြပိတ်ထားခဲ့ရမှဇွန်လ22ရက်နေ့မှာပြန်လည်ဖွင့်ပေးခဲ့တာလို့ဒေတာခံများကပြောပြပါဗျ။လမ်းပြန်ဖွင့်ပေးတာဟုတ်ပါတယ်။ပြောတာပေါ့ဂွင်းလန်းကနေခက်ခက်ခဲခဲမသွားရတော့ဘူး။အခုလိုမိုးတွင်ဆိုပိုဆိုးလေကွင်းတွေဖျက်ရတာဆိုတော့နော်။အခုလေသမားတွေလည်းလေထွန်ရက်နေကြပြီလေ။နောက်ပြီးတော့ခမိတ်ဘက်ကနေရူးချောင်းအတိုင်းရေချောင်းနဲ့သွားကြရတာပေါ့နော်။ခရီးတယ်နဲ့ကုန်ပစ္စည်းတွေဆက်လီနဲ့အဆင်ဆင်တည်ယူရတာတကယ်အခက်အခဲရှိတယ်ဒီလိုလမ်းပွင့်လာတာကုန်စည်းနှုံးလဲကျလာမယ်သွားလာရေးလဲအဆင်ပြေလာမယ်လို့မျှော်လင့်နေကြတာပေါ့ဗျာလို့ဒေတာခန့်တဦးကဇလင်ကိုပြောပါတယ်တစ်ဖက်မှာဘန်တာစစ်တပ်ဂိတ်ကနေသွားလာခွင့်ဖွင့်ပေးလိုက်တယ်ဆိုပေမဲ့တမူခန့်ပတ်ရဇဇိုထိတာသွာလာရေးနဲ့ကုန်ပစ္စည်းတင်ပို့မှုအဆင်ပြေနေမှာဖြစ်ပြီးခန့်ပတ်နဲ့ကလေးလမ်းပိုင်းကိုဆကဆကနေဖွင့်ပေးတာမျိုးမရှိသေးပဲကွင်းလန်းကိုပဲဆက်လက်အသုံးပြုနေအောင်မှာဖြစ်တယ်လို့သိရပါတယ်။ဒါအပြင်ဘန်တာစစ်တပ်ဂိတ်လေးမိုင်ဂိတ်ဒင်ကိုစစ်တပ်ဂိတ်တွေမှာစစ်ကောင်စီကနေဂိတ်ကြီးတသိန်းကနေနှစ်သိန်းထိစတင်ကောက်ခံနေပြီးခံပမျိုးဘက်မှာလဲဝါတာဂိတ်တွေရှိနေတာကြောင့်တမူမျိုးမှာကုန်စည်နှုံတိတိတာတာကြာစင်းဖို့မမြင်သေးဘူးလို့ဒေတာခန့်တူကပြောပါရယ်
တမူခံပတ်လန်ဖွင့်ပေးမယ်။အိန္ဒိယမြန်မာနယ်စပ်တမူမော်ရီနှစ်နိုင်ငံတရားဝင်နယ်စပ်ကိန်းမှာဆက်လက်ပိတ်ထားစေဖြစ်ပါတယ်။စားဝတ်နေရခက်ခဲတဲ့မိဘတဲ့အစ်ရှောင်တွေကိုကြက်သိန်းပေါင်း 1,600 ကျော်ထောက်ပံ့တဲ့တရင်ကိုထပ်မံတင်ဆက်ပေးပါဦးမယ်။စကိုင်းတိုင်းကလေးခရိုင်ကလေးမြို့နယ်မှာစစ်ဆောင်ပြည်သူတွေမှာအနည်းဆုံး3လမှတစ်နှစ်ကျော်အထိစစ်ဆောင်နေရပြီးကြီးရွာ5ရွာမှလူဦးရေ 2,000 ကျော်ကိုငွေကြေးထောက်ပံ့ပေးခဲ့တယ်လို့မြို့နယ်လူသားစာနာအဖွဲ့အစည်းကသိရပါဗျ။ NGO အဖွဲ့အစည်းတစ်ခုမှကလေးမြို့နယ်လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်စီမံခန့်ခွဲရေးအဖွဲ့အဖြစ်ချိတ်ဆက်ပြီးစာဝတ်နေရခက်ခဲနေတဲ့မိသားစုတွေကိုဦးစားပေးကထောက်ပံ့ပေးကြတာလို့ဆိုပါရယ်မိဘတဲ့အိမ်ထောင်စု912စုမှာတအိမ်ထောင်ကို3သိန်း3000ကျပ်ဖြင့်စုစုပေါင်းကျပ်သိန်းပေါင်း1689သိန်း6000ကျပ်ကိုထောက်ပံ့ပေးနိုင်ကြတာဖြစ်ပါရယ်ရွာလုံးကျွမြစ်ရှုခံထားရတဲ့ရွာတွေလည်းရှိတယ်စစ်ကြောင်ဝင်တာတိုက်ပွဲဖြစ်နေတာတွေနဲ့နေရက်မပြတ်နိုင်သေးပါဘူးကြုံရအလုပ်တွေလုပ်ကင်ဆားရတယ်အရန်ကိုခတ်ခဲတဲ့စစ်ဆောင်တွေကိုထောက်ပံ့ပေးကြတာပါလို့ကလေးမြို့နယ်လူသားစာနာတာဝန်ခံကုရက်ခကပြောပါရယ်ကလေးမြို့နယ်မှာလူဦးရေ3သိန်းခွဲကျော်ရှိရာဂျေးရွာအုပ်စု62အုပ်စုဂျေးရွာပေါင်း156ရွာမှာဂျေးရွာ41ရွာကိုစစ်တပ်ဘက်ကမိရှုဖျက်ဆီးထားပြီးအင်ဂျီ6500ခန့်မိရှုခံထားခဲ့ရတယ်လို့သိရပါရယ်လူသားစာနာအဖွဲ့အနေနဲ့လေဒုက္ခခက်ခဲမျိုးစုံကြုံတွေ့နေရတဲ့ပြည်သူတွေကိုတက်နိုင်တဲ့ဘက်ကကူညီဖို့ပြည်တွင်းပြည်ပအလှူရှင်များနဲ့လေချိတ်ဆက်လောက်ကင်နေတယ်လို့တာဝန်ခံကပြောပါရယ်စစ်ဆောင်ပြည်သူတွေမှာတောင်သူအငားလုပ်ငန်းများတိဝါခုတ်အလုပ်များဈေးရောင်ဈေးဝယ်အလုပ်တွေကိုလောက်ကင်နေကြရကစာဝတ်နေရေးခက်ခဲနေကြတယ်လို့ဆိုပါရယ်ကလေးမြို့နယ်တောင်ပိုင်းနဲ့မြောက်ပိုင်းမှာစစ်ဆောင်စခန်းပေါင်း15ခုကျော်ရှိပြီးမြို့ပေါ်မှာမိခိုနေသူတွေ၊ဂျေးရွာအိမ်တချို့မှာဝင်ရောက်နေသူတွေ၊တောင်ရတောမှာနေထိုင်သူတွေနဲ့အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ဘက်ကိုစစ်ဆောင်နေကြရသူတွေလည်းရှိတယ်လို့သိရပါဗျ။ဆက်လက်ပြီးရခိုင်ပြည်တန်တွဲလေစိတ်ကိုအေးအေးကထိန်းချုပ်ထားပြီးတိုက်ပွဲဆက်လက်ပြင်းထန်နေစစ်ကောင်စီကလည်းစစ်တင်ပေါ်များဆီလွတ်ခုခံနေတဲ့တရင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်တန်တွဲမြို့နယ်တန်တွဲလေစိတ်ကိုအေးအေးကထိန်းချုပ်လိုက်ပြီးတိုက်ပွဲဆက်လက်ပြင်းထန်နေကြောင်းဒေသခံပြည်သူများနဲ့စစ်ရေးတရင်ရင်းမြစ်တချို့ထံကသိရပါဗျ။ဇွန်လ23ရက်နေ့မှစတင်ပြီးတန်တွဲလေစိတ်အတွင်ဘက်သို့အေအေတပ်ဖွဲ့ဝင်များဝင်ရောက်လာနိုင်ကြောင်းတန်တွဲလေစိတ်နှင့်ပတ်ဝန်းကျင်တချို့နေရာတွင်အေအေကအကြေးဆိုထိန်းချုပ်ထားကြောင်းတို့ရာတွင်နှစ်ဖက်တိုက်ပွဲများမှာဆက်လက်ပြင်းထန်ဖြစ်ပွားနေဆဲဖြစ်ကြောင်းသိရှိရပါသည်တန်တွဲလေစိတ်ကိုတိမ့်ပိုက်မှုရှိမရှိကိုအေအေကတရားဝင်သတင်းထုတ်ပြန်ချက်တစုံတရာမရှိသေးတော့လေဒေသခံပြည်သူများကမူတန်တွဲလေစိတ်နှင့်ပတ်ဝန်းကျင်တစ်ခုလုံးတွင်အေအေတက်များကနေရာယူထားတယ်လို့ဆိုကြပါသည်မနေ့ကလေးကတန်တွဲလေစိတ်မစင်လေစိတ်ကိုတက်တော်ကတင်လိုက်ပြီလို့ပြောနေကြတယ်။လေစိတ်သိရင်တော့966တက်ရင်ကိုပါတင်ရမယ်။လေစိတ်နဲ့966တက်ရင်ကကက်ရက်ဆိုတော့လေဒီနေ့မနေ့ပိုင်းမှာအေးအေးတက်ဖွဲ့ဝင်တွေဟာလေစိတ်ကိုဖျက်လာပြီးဇီးဖြူကုန်းတရာအကျော်နဲ့ရေကန်ငပလီစင်းနာတို့ရောက်ရှိလာပြီလို့သိရပါတယ်။ငပလီလန်းစုံမှာရှိနေတဲ့ခါလာရ99တက်ရင်ကိုတက်ခိုက်ဖို့ချင်းကပ်နေပြီလို့လည်းသိရပါတယ်။ဒါပေမဲ့အတီးပြုတ်ဖို့တော့ခက်အောင်မေးဖုန်းလိုင်းတွေကအလုံးဖြတ်တောက်ခံထားရတော့လေလို့ဒေသခံပြည်သူတဦးကပြောပါရယ်လက်ရှိမှာစစ်ကောင်စီကတန်တွဲမျိုးအဝင်းအထွက်ကိုပိတ်ထားသလိုမြို့တွင်လမ်းတွေကိုလည်းမိုင်းတွေထောင်ထားတယ်လို့သိရပါရယ်လက်တလောတန်တွဲလေစိတ်နဲ့ကဲ့ရဲ့ခလာရ966နဲ့ခလာရ99တက်ရင်တို့ကိုမူအေအေကဆက်လက်တက်ခတ်ရန်ရှိနေကြောင်းစစ်ကောင်စီကလေချောင်းရေချောင်းမှခုခံနေစေဖြစ်ကြောင်းသိရှိရပါတယ်။ယနေ့ဇွန်လ24ရက်နေ့နက်ပိုင်းတန်တွဲလေစိတ်ဇီးဖြူကုန်းခမာရ966တက်ရင်နဲ့ခလာရ99တက်ရင်အနီးတစ်ဝိုက်တိုက်ပွဲဆက်လက်ဖြစ်နေကြပြီးစစ်ကောင်စီတပ်ရဲ့စစ်တင်ပေါ်များနဲ့မောင်ရွှေလီရေတက်တော်ကလက်နက်ကြီးများဒုံးကြီးများအစစ်မပြတ်ပစ်ခတ်နေကြောင်းသိရှိရပါတယ်စစ်ရေးတင်မာနေ၍အင်ဒိုမျိုးအဝင်းလန်းကိုကာကွယ်ရေးတပ်ဖွဲ့ပိတ်ထားတဲ့တရင်ကိုဆက်လက်တင်ဆက်ပေးပါမယ်
စကိုင်းတိုင်းအင်းတော်မြို့နယ်၌တိုက်ပွဲပြင်းထန်နေစဉ်ခရီးသွားများလုံခြုံရေးအခြေအနေအရမြို့တယ်သို့ဝင်ရောက်ခြင်းမပြုရန်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကတရိပ်ပေးထားပါတယ်။အယက်သားတွေကိုစစ်ကောင်စီကဖမ်းနေတယ်ပြန်မလွှတ်ဘူးတိုက်ပွဲရှိမှကာခိုင်းထားတယ်။ဒါကြောင့်ပြင်ပခရီးသွားတွေမြို့တယ်ကိုမဝင်ခိုင်းတာလို့ကာကွယ်ရေးရဲဘော်တအူးကပြောပါတယ်။အင်းတော်မျိုးနန့်တာရွာတွင်တက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့ပြူစော်ထီးမြောက်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကဇွန်လ22ရက်ညနေတွင်စတင်တိုက်ခိုက်ခဲ့ပြီးနောက်စစ်ရေးတင်းမာနေပါသည်။နန့်တာရွာဒေသခံ15ဦးထပ်မံဲကိုစစ်ကောင်စီကဖမ်းဆီးထားပြီးတိုက်ပွဲအတွင်လူသားတတိုင်းပြုလုပ်ထားကြောင်းတော်လှန်ရေးအင်အားစုများကပြောပါသည်။ဒီရက်ထဲဝေမလာကြပါနဲ့လုံကြုံရက်အတွက်လိုအပ်လို့သတိပေးတာပါလို့ကာကွယ်ရဲဘော်တဦးကပြောပါတယ်။နန့်တာရွာမှာတိုက်ခိုက်ခံရနေစဉ်ရွာအတွင်ဘုံကြီးချောင်းကိုစစ်ကောင်စီကဇွန်လ22ရက်ည12နာရီခန့်တွင်လေချောင်းဘုံကျဲတိုက်ခိုက်ခဲ့ရာဒေသခံ15ဦးသေဆုံးသွားခဲ့ပါတယ်။တိုက်ပွဲမဖြစ်ပွားမီအချိန်မီတင်းချောင်ကြရန်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကသတိပေးထားခဲ့ပေမဲ့စစ်ကောင်စီတပ်ကဒေသခံများအားဘုံကြီးကျောင်းအတွင်ခေါ်ဆောင်ထားခြင်းဖြစ်ကြောင်းသိရှိရပါသည်။တေဆုံးသူများတွင်အသက်5နှစ်အရွယ်ကလေးငယ်တဦးနှင့်အသက်100နှစ်အရွယ်အဖွားအိုတဦးပါဝင်ပါသည်။စစ်ကောင်စီရဲ့လေကျောင်းတိုက်ခိုက်မှုအတွင်အယက်သားတေဆုံးမှုများထပ်မံဖြစ်ပွားနေကြောင်းအသေးစိတ်မသိရှိရသေးကြောင်းဒေသခံများကပြောပါရယ်အင်းတော်မျိုးဟာမန္တလေးမြစ်ကျနာလမ်းပိုင်းတွင်တည်ရှိပြီးအင်းတော်မျိုးအရှိဘက်တွင်နဘာကတာမျိုးတောင်ဘက်တွင်ထီချိုင်မျိုးမြောက်ဘက်တွင်မော်လူနန့်စီအောင်မိုဟန်မိုးညင်အနောက်ဘက်တွင်ပင်လယ်ဘူးမျိုးတို့တည်ရှိပါရယ်ခရီးသွားများလုံခြုံရေးအတွက်လမ်းပိတ်ဆို့ထားပြီးအချို့ကားများဟာရှောင်းကွင်းလမ်းများမှတဆင့်သွားလာနေကြကြောင်းသတင်းရရှိပါရယ်။တစ်ဆက်တည်းမှာပဲဝင်းနေမိတာယုံဆရာတော်ကိုစစ်ကောင်စီတပ်ပစ်တပ်မှုမြောင်မြုပ်နယ်မှဆရာဆရာမများဆန္ဒပြတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးမြို့ဝင်းနေမိတာယုံဆရာတော်ကိုစစ်ကောင်စီတပ်ကပစ်တပ်ခဲ့မှုသေးခံစရာအကြောင်းမရှိလို့စကိုင်းတိုင်းမြောင်မြို့နယ်ရှိတင်ငယ်ရေးချောင်းပေါင်း30ကျော်မှဆရာဆရာမများကဇွန်လ24ရက်နနက်9နာရီခန့်တွင်ဆန္ဒပြခဲ့ကြပါသည်။ဝင်းနေမိတာယုံဆရာတော်ကိုစစ်ကောင်စီတပ်ကပြစ်ခတ်တပ်ဖြတ်ခဲ့မှုအပေါ်တိရဂုဆရာတော်ကသေခံကြရန်ခွင့်လွှတ်ကြရန်နဲ့မိပြစ်ကြရန်မိန့်ကြခဲ့သည့်အတွေ့ကျူးလွန်ခဲ့သူစစ်ကောင်စီတပ်ကကွေသူတီရဂိုဆရာတော်တို့ကိုဆနာပြရခြင်းဖြစ်တယ်လို့ဆရာမတဦးကပြောပါတယ်။ကျမတို့မြို့နယ်တွေကချောင်းပေါင်း30ကျော်ကပါတုတော်ဝန်ခံဆရာဆရာမတွေဥဆောင်ပြီးဆနာပြကြတယ်။တီရဂူကဒေခံခွလွက်ခိုင်းတယ်။ဒါကိုမချေနပ်ဘူး။စစ်ကောင်စီပြတ်တက်လိုက်တာတာမန်ဆရာတော်မဟုတ်ဘူး။ဒါကအားလုံးတည်တယ်။စစ်တပ်ကိုဝန်ချမခိုင်းပဲပြည်သူနဲ့တပည့်ဒကာဒကာမတွေကိုဒေခံဖို့ခွလွက်ဖို့ပြောတာကြီးကပြည်သူတရက်လုံးတန်ကန်ထုအလုံးကမချေနပ်ကြဘူးလို့ဆရာမတအူးကပြောပါတယ်ဝင်းနေမိတာယုံဆရာတော်ပြစ်သက်ခံရမှုနဲ့ပတ်သက်၍ချောင်းဦးမြို့ရှိဆရာတော်တန်ကတော်များကဇွန်လ23ရက်နေ့တွင်စစ်ကောင်စီကိုပတ္တနီဤစနကံဆောင်တပိတ်စတင်လိုက်ကြောင်းကြေညာထားပါတယ်ရုရှားမြောက်ကိုရီးယားကကွေးစာချုပ်ချုပ်ဆိုအပြီးရက်ပိုင်းအကြာတောင်ကိုရီးယားကိုအမေရိကန်လေယာဉ်တင်သွင်းဖို့ရောက်ရှိလာတဲ့နိုင်ငံတကာသတင်းကိုနောက်ဆုံးသတင်းအဖြစ်တင်ဆက်ပေးသွားပါမယ်။ရုရှားနဲ့မြောက်ကိုရီးယားတို့အကြားကကွေးစာချုပ်တရက်လက်မှတ်ရေးထိုးခဲ့ပြီးရက်ပိုင်းအကြာမှာအမေရိကန်လေယာဉ်တင်သွင်းဖို့တစီဥဆောင်တဲ့တိုက်ခတ်ရေးရေးရင်အုပ်စုဟာတောင်ကိုရီးယားကိုဆက်ရောက်လာခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကုံက USS Theodore Roosevelt ဦးဆောင်တဲ့မဟာဗျူဟာတိုက်ခတ်ရေးရင်းအုပ် CSG ဟာဘူဆန်ရေတပ်စခန်းကိုဆက်ရောက်လာပြီးတောင်ကိုရီးယားနဲ့အတူပူးပေါင်းစစ်ရေးလေ့ကျင့်မှုတွေလှုပ်ဆောင်သွားမယ်လို့တောင်ကိုရီးယားရေတပ်ကကြေညာခဲ့ပါတယ်။အဲ့ဒီ CSG ရဲ့ခရီးစဉ်ဟာမြောက်ကိုရီးယားစီကတရိပ်ရိပ်မြင့်တက်လာတဲ့ရန်လိုချင်းချောင်းမှုတွေကိုတုံ့ပြန်ဖို့ရည်ရွယ်ချက်နဲ့အကောင်အထည်ဖော်ခဲ့တာဖြစ်တယ်လို့လည်းတောင်ကိုရီးယားရေတပ်ကပြောပါရယ်
အမေရိကန် CSG ရောက်မလာခင်ကတည်းတောင်ကိုရီးယားနိုင်ငံခြားရေးဝန်ကြီးဌာနဟာရုရှားမြောက်ကိုရီးယားကာကွယ်ရေးပူးပေါင်းဆောင်ရွက်မှုသဘောတူညီမှုစာချုပ်ကိုအဲ့ဒီနှစ်နိုင်ငံခေါင်းဆောင်တွေလက်မှတ်ရေးထိုးခဲ့တဲ့အပေါ်ရုရှားတန်အမတ်ကြီးကိုဆင့်ခေါ်ပြီးကန့်ကွက်ခဲ့ပါသေးတယ်ပြီးခဲ့တဲ့သတင်းပတ်တုန်းကရုရှားသမ္မတဗလာဒီမာပူတင်ဟာမြောက်ကိုရီးယားကိုအလေအပတ်ခီးစဉ်တွားရောက်ရင်းနှစ်နိုင်ငံကာကွယ်ရေးစာချုပ်ကိုအင်းရှင်နိုင်ငံခေါင်းဆောင်ကင်ဂျွန်အူးနဲ့အတူလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။အဲ့ဒီစာချုပ်အရကျူးကျော်ခံရလို့စစ်ပွဲဖြစ်ပွားလာခဲ့တဲ့အခြေအနေတစ်ခုခုမှာရုရှားနဲ့မြောက်ကိုရီးယားတို့ဟာအပြန့်အလှန်အစွမ်းကုန်အကူအညီပေးရမယ်လို့ကတိထားရှိခဲ့ပါတယ်။တောင်ကိုရီးယားရေတပ်ကတော့အမေရိကန် CSG ရောက်ရှိလာမှုဟာတောင်ကိုရီးယားအမေရိကန်ကာကွယ်ရေးမဟာမိတ်သဘောတူညီချက်တွေအရန်ခိုင်မာအကောင်းနာကိုမြင်သာစေဖို့နဲ့မြောက်ကိုရီးယားရဲ့ချင်းချောင်းမှုတွေကိုတံပြန်နိုင်ရေးအသင့်အနေအထားရှိစေမဲ့စစ်ရေးလေ့ကျင့်ပြင်ဆင်မှုတွေကိုလှုံ့ဆော်ဖို့ဖြစ်တယ်လို့ကြေညာခဲ့ပါတယ်။လွန်ခဲ့တဲ့9လတုန်းကလည်း USSကာလ်ဗင်ဆန်ဦးဆောင်တဲ့နောက်ထပ်အမေရိကန် CSG တခုဟာမြောက်ကိုရီးယားကိုချိမ့်ချောက်အင်အားပြဖို့အတွက်တောင်ကိုရီးယားမှာကန့်ကတ်ခဲ့ဖို့ပါတယ်။ရေတပ်အမှုထံပြတ်မြတ် 9,500 လောက်ပါဝင်လက်ရှိတဲ့ CSG တွေဟာအမေရိကန်ရဲ့စစ်စင်ရေးစွမ်းအင်ကိုအထူးရောက်ဆုံးထင်ဟပြသနိုင်တဲ့အစုအဖွဲ့တွေဖြစ်ပြီး CSG တခုဟာတော်ယုံနိုင်ငံတစ်ခုလုံးစားရဲ့လေတပ်အင်အားထက်တန်လွန်အောင်စွမ်းဆောင်နိုင်ပါတယ်။ဇလန်ရုတ်တန်ရဲ့ဒီကနေ့နောက်ဆုံးရသတင်းတွေကိုတင်ဆက်လုပ်ပြီးပါပြီ။ဒေါ်ရရှင်ပြည်သက်အပေါင်းဆီယနာရှင်ဘေးကနေကင်းဝေးကြပါစေရှင်။